ာပါခီနာပါခီနာအရင်ကပေါ့နော်ဒီ review ပေးထားဘူးတဲ့ဒီမော်လမြိုင်ကန်နာလေးမှာဖွင့်ထားတဲ့ဒီကောင်းနေရောဆိုရယ် ultimate ဆိုင်လေးကိုဖွင့်မိကြမယ်ထင်ပါတယ်အခုသူ့ဆိုင်ရပေါ့နော်ဒီအိမ်မှာမဆိုင်နေရာအစ်စ်ပေါ့နော်အဲပြန်ပြီးတော့မှပြန်ဖွင့်ထားတယ်ပေါ့နော်ဒီရောဒီဆိုင်နေရာအစ်စ်လေးမှာခီနာဒီနေ့မဆားတာပေါ့နော်ပြီးတော့ဘာမီနူးလေးရှိမလဲပေါ့နော်အရင်ဆိုင်နဲ့ဘာတွေကွာသွားမလဲဆိုတာကိုခီနာရဲ့ဒီလိုတည်ကြမယ်ပေါ့နော် Let's go ဆိုင်နေရာထိုင်ကြီးလေးတည်တည်သက်ဖြစ်သွားပြီးတော့ဒီဆိုင်မှာလူကြိုက်နေကြတာတော့ဒီဆိုင်ရဲ့အုံတစ်မြင်ပါအခုပြောင်းဖွင့်ထားတဲ့ဆိုင်နေရာတစ်လင်းမှာကြတော့သူကထမင်းနဲ့တွဲစားလို့ရတဲ့ဟင်းမီနူးလေးတော်တော်လေးကိုစုံမြောက်ပြန်တွေ့ခဲ့ရတယ်ပေါ့နော်ဝေးချေစရာလေးတကယ့်ဥမာအများကြီးပါပီနာကတော့ခါတိုင်းစားနေကြအောင်ထမင်းစားတော့ဝင်နေဒီဆိုင်တစ်လီမှာမီနူးတစ်ကလေးဖြစ်တဲ့ဒီဖတ်တမင်မောင်းလေးကိုစားကြည့်ခဲ့ပါတယ်နောက်ပြီးတော့ဟင်းနာစားခြင်းနဲ့ဟင်းပွဲ၃လေးပွဲလောက်ပီနာမှာစားခဲ့ရပါတော့အခုခရီးနာစားချင်တာတွေမှာထားတယ်ပေါ့နော်အဲပုံမှန်ဆိုလို့ရှိရင်ဒီဆိုင်လိုက်ခရီးနာအုတ်ခွေးစားနေကြပါတော့နော်ဒီနေ့ကတော့ဒီဆိုင်မှာဒီဆိုင်တစ်မှာပဲအသေးရတယ်ပေါ့နော်ဒီဖတ်တမင်ကိုဘာမှတသားလက်ကြောပေါ့နော်အဲအဲ့လိုပုံစံလေးဆံမိုးလေးမြိုင်မှာဆိုရှင်ကိုဟင်းပွဲတမင်မောင်းလို့ပုံစံလေးပေါ့နော်အဲအဲ့လိုမျိုးတမင်ဖတ်တမင်မောင်းလို့ပါထားတယ်ပြီးတော့ဒီဆိုင်ရာညားတယ်ဟင်းပွဲတမင်ညားမှာထားတယ်ပေါ့နော်ပြီးတော့စားပြီးတော့စားပါမယ်လက်တော့စားရမယ်နော်ဒီနာကဖတ်ထမင်းနဲ့တွဲစားဖို့ဒီမှာမှားထားတာသူစီရမေတာပေါ့နော်အဒီမေတာတွဲကိုမှသူက3500ပဲပေါ့နော်ရှင်းပါချစ်ဒါကြတော့ဝက်လက်ပေါင်းမှာသူကလည်းတစ်ခွဲ3500ပါပဲကြီးကြီးဒါကတော့သူဆိုင်မှာကိုနမဲနဲ့ကြီးနေတဲ့ဒီရှမ်းကားပေါ့နော်အုံမှုလေးနဲ့ချက်တာဒီမှာငပီတိုးပြဆုံးတယ်ပေါ့နော်အခုမိနာစားပြီးတော့စားပါမယ်ဖတ်ထမင်းပေါင်းကကြတော့ဆိုကိုအချောင်းပေါ့နော်ပုံမှန်ဆိုင်ကြီးဈေးပဲပေါ့နော်သူဖတ်တမေးမှာကျတော့ဒီမှာချမောင်ကျော်ရဲ့ပြီးတော့မြူတီစားတော်ပဲပေါ့နော်မမြူပြေဒါမျိုးတိုးကြအဆုံးနဲ့တော့မပေးဘူးเนาะသူဆိုင်ရာဒီအချားရင်မွေးတွေနဲ့ဒီခမင်းရိုးတပိစားမယ်ဆိုလို့ရှိရင်တော့ဒီပီတိုးကြပေးပါတယ်တဲ့ခင်ဗျားကတော့အများနဲ့သူစီကအုတ်ခမင်းစားနေကြပါတော့အဓိကတော့လေဒီအိမ်မှာချက်တဲ့လက်ရရားတာတရားလို့เนาะခင်ဗျားဒီဆိုင်ကိုတိုက်တာပါမဲသားလေးထည့်စားကြည့်တော့တပွဲဟိုဒါ3500ပဲပေါ့နော်ဆိုင်မားလေးဟင်းပွဲလေးအချမ်းမင်းဆိုလို့ရှိရင်ဒီမှာ30လောက်ရှိတယ်ကျပန်းကူနေတာငယ်ရဲ့နုံးနေငယ်ရဲ့ခါရမခေါ့ပုံမှန်ပုံမှန်နေသားလေးတော့ဆောင်ဒါကြတော့အဒီတဒီဖတ်တမင်းနဲ့တွဲစားရပေးတဲ့ဘက်ကလာဟီလေးပါဒီအားကြတော့ရှမ်းငါးပေါင်းပါဆိုတာအကြည့်မယ်နော်ခမရမညာမစားဘူးဒါဝငဖဲကိုမှသူကအုံမှုတွေပေါင်းထားတာပေါ့နော်ပြီးတော့အပေါ်ကနေပြီးတော့တရမှုနိုင်တယ်ဆိုတော့ဒါပြီးတော့
ซาเรื่องวิชีดีมีเพียร์ยาแบบต้นเชื่อมกันเลยมาที่อุ้งหูยังทะเลอ๋อซาลูกก็ถ้าเราตัววัดละป่าวเนาะแต่ทำไมวูต้องนั่งมาอย่างนี้ชีรีจิมจิแล้วว่าละป่าวมีแค่สามคนนะนี่คือจริงทุกทีน่าซาลูกคงได้ดูชอบเป็นน้องเบบอนอ่ะไอ้ที่ใส่ตุ้มมาขาจาโรยี่สแกนอะไรใส่เนี่ยพารีกว่าตัวเลยสุดว่าใส่มาอย่าเลยที่มีดูอย่าเลยย้ายถัดตัวเลยเบบอนอ่ะเราไปดูใส่งาจาโรดิอินเชลัยอยากจะเลยจะมีท่าทางก้าวเมื่อพี่อ่ะคุณสุรุษีใส่เนี่ยทางนี้เนี่ยพูดพี่ต้องมาอดีตเบบอนอ่ะคือนักเรียนสาวแบบนี้เลยทีเราพี่น้าบล็อกเลยจีบอยู่ละซาจิจ้าป้าที่ใส่เนี่ยทางเนี่ยติดเลยจ้าโรดว่าคุณน่ารู้ดีมือเลยไงดีมือจะมีอะไรมีควายเนี่ยดีด้วยนะคะแล้วมีควายชาเลยที่แม่งานจะอลังการชิลเลจาร์เลยมาเป็นผู้ป่าเลยไม่พูดถึงอาจารย์รอตัวดีนักกูมาเซนายันเลยดีอ่ะนักกูนายที่ป่าเลยนะกูเปล่าไรบ้างไหมซาบิโอนักทับโรดจารุชีนายดูเป็นดีจังเลยเนาะเราอารมณ์ไม่ตั้งใจ